မြေသားဒီမိုကရေစီအဖွဲ့ချုပ်ဟာနိုင်ငံရဲ့တာဝန်ကိုစပြီးတော့ယူစင်ခါလုံးဝဆိုလို့ရှိရင်ဒီဘက်တို့တောင်းတဲ့ချိန်တောင်ပြီဆိုတဲ့ဆောင်ဖို့နဲ့မယူခဲ့ပါနဲ့အဲ့ဒီတော့ကျမတို့အခုတစ်နှစ်ကြာပြီဆိုတော့ဆောင်ဖို့ကိုလည်းနည်းနည်းပြောင်းပြီးတော့ကျမတို့ဆက်သွားရင်ကောင်းတယ်ဒီမှာအဲ့တော့ကျမစဉ်းစားပါတယ်ဘယ်လိုဆောင်ဖို့မျိုးနဲ့ဆက်သွားရင်ကောင်းလဲဆိုတော့တူတူတုတ်တုတ်နဲ့အတိတ်ပဲအော်စီမဲဆောင်ဖို့တူတာတော့ပြည်သူနဲ့အတူဆိုတော့ကျမတို့ဆက်ပြီးတော့ဒီခေတ်လမ်းပြည်သူနဲ့အတူလျှောက်သွားကြပါတယ်ချစ်ချင်းမြတ်တာတွေနဲ့သူဆက်ထားပြီးအလတ်သစ္စာတရားလွှမ်းခြုံထားတဲ့ဒီကမ္ဘာလောကကြီးမှာမေတ္တာစေသစ္စာမှန်ခဲ့ရင်လေအရာခတ်သိအောင်မြင်ရတာပါပဲဘယ်တော့မှအရှုံးမပေးလိုက်ကြပါနဲ့ငါတို့လက်တွေညီညီညာညာထွဲလို့အနာဂတ်ကမ္ဘာကြီးငြိမ်းချမ်းသာရလှပဖို့အတူတူဆက်လျှောက်ကြစို့နော်人生呀美達地瑞沒露也可要諾古笑開的你站那個巴西 Love to twice or together with you I will be with you Together with you I will be with youGoodbye, see you. Love to pause up together with you.